Chụp đâu? Tu vừa nói lên. Tu tên tu vừa nói lên. Alo, ok vậy rồi. Trên đây này em đi mà thì có chặt khô mà đi ăn thì mấy đi ăn chặt chặt đó là. Quê chặt tóc lên nhiều. Nó giật chụp đâu? Tao rơi vô tay mới lên. Thì tất lại chúng ta mới nói. ก็ไม่ได้ตัวละครตัดก็ได้ก็โอเคตัดแต่เพียงเดี๋ยวจะไม่เวลาแล้วก็จะไม่ได้ตัวละครภาษาคือเมียดีนะที่เราอยากที่จะอยากที่จะภาษาซึ่งเด็กก็อดทนมาไทยนะ
ရှိပါစေ။အဲမင်္ဂလာရှိတဲ့ဒီအချိန်လေးမှာမင်္ဂလာသရုသာဂျင်းအန်ဒရူးမင်္ဂလာသရုသမီးသရေစာချက်ချက်လိုက်အဲယဟန်တော်ဒီအချိန်မှာပြိသက်တွေအချိန်မှာသင်တို့တူပေါ်တူဖျားသခင်ချိန်မှာဂရိလာပြုဖို့တူပေါ်တူဇနီးမောင်နှံအနေနဲ့ဂရိပြုဖို့ဒီနေရာကိုရောက်လာကြပြီ။ကျွန်တော်မနေ့ကပေါ့နော်လူမှုကွန်ရက်မှာအဲဒီကိုဒီနဲ့သရေစာတို့လက်ထောက်ပွဲကိုဖာသတီရောက်နေတယ်လို့ပြောလိုက်တဲ့အခါမှာကန်တော်မင်းကပါသူတယောက်ကဘယ်လို comment ပြန်ရေးလဲဆိုတော့ finally they have made it this is the day that the lord has made for all of us especially for both of you let us thank god for this beautiful day နော်ဒီနေ့အတွက်ကိုမျောမှန်းထားတာဒီနေ့အတွက်ကိုပြင်ဆင်ထားတာကြာကြာခဲ့ပြီဒါပေမဲ့ဒီနေ့ရောက်လာပြီအဲ့တော့သင်တို့နှစ်ဦးတို့ဦးနဲ့တို့ဦးသစ္စာရှိရှိပေါင်းသိနိုင်ဖို့အတွက်တရှင်းတဲ့အိမ်တော်စုနဲ့တူတဲ့ခရိယံမိသားစုတစ်ခုဖြစ်ဖို့အတွက်ဒီမှာရှိတဲ့ယဟန်တော်များနဲ့ပရိသတ်တွေနဲ့နှစ်ဖက်မိဘတွေကနေပြီးတော့မှအထူးဆုတောင်းပေးဖို့ရောက်လာပြီဒါကြောင့်မို့သင်တို့နှစ်ဦးလည်းဒီကနေ့ဂတိပြုခြင်းဒီလူရှိမှလုတ်တဲ့ဂတိမဟုတ်ဖျားရှိမှလုတ်တဲ့ဂတိဆိုတာကိုသတိရပြီးတော့အထူးသဖြင့်ပေါ့နော်ကျွန်တော်တို့အားလုံးဒီမင်္ဂလာသရုပ်သားနဲ့မင်္ဂလာသရုပ်သမီးအတွေ့သူတို့ဒီကနေ့ပြုတဲ့ဂတိကိုတည်တဲ့အဖြစ်သစ္စာရှိရှိစောင့်ထိန်နိုင်တဲ့ကျေးဇူးတော်နဲ့သူတို့တရှင်းတဲ့ခရိယံမိသားစုတစ်ခုအဖြစ်ကိုယက်တည်နိုင်တဲ့ကျေးဇူးတော်အတွက်သူတို့တွေအားလုံးဝိုင်းဝန်းပြီးတော့ဆုတောင်းပေးကြရင်းနဲ့ဒီမစ္စာတရားတော်မြတ်ကိုထိုက်တိုက်တန်တန်ပူဇော်ဖို့အတွက်ကျွန်တို့အားလုံးကိုစီကိုစီပြည့်လုံတဲ့အပြည့်အမာရုံများအားလုံးကိုပြားတကယ်ရှိမှဝန်ချတောင်းပန်ပြီးတော့အပြည့်များအတွက်အပွင့်ပန်ကြပါစို့ကျွန်တော်ဒီစိန်တို့အချင်းတို့ဖြစ်လကောဝတရားပြတ်ကောခြင်းတို့ဖြင့်၎င်းလွန်စွာပြည့်ပြည့်မြဲကြောင်းကိုအနန္တကုရောရှင်ဖျားသခင်နှင့်အတင်းညင်ကုန်မောင်နှမတို့အားကျွန်ုပ်ဝတ်ခံပါသည်ကျွန်ုပ်အပြည့်ကျွန်ုပ်အပြည့်ကျွန်ုပ်ပြည့်ကြည်လာပါသည်တို့ဖြစ်၍မောင်မြတ်သောအစဉ်ကညာမာရိယာတကြားယဟန္တာပေါင်းတို့နှင့်အတင်းညင်ကုန်မောင်နှမပေါင်းတို့အားဖျားရှင်သည်စတောက်ပေးကြပါမည်အကြောင်းကျွန်ုပ်တောင်းပန်ပါသည်အနန္တကုရောရှင်ဖျားသခင်သည်ကျွန်ုပ်တို့ကိုသနာတော်မူသည်ဖြင့်အပြစ်များကိုခွင့်လွှတ်တော်မူ၍ကျွန်ုပ်တို့ကိုသာဝရသက်ချမ်းသာသို့ခေါ်ဆောင်တော်မူပါစေ။အာမင်။ယသခင်တဏ္ဍာတော်မူပါ။ယသခင်တဏ္ဍာတော်မူပါ။Praise to the King, Danaro Muba. Praise to the King, Danaro Muba. Praise the King, Danaro Muba. Praise the King, Danaro Muba.ကောင်းကင်ဘုံ၌ဖယားသခင်အားဘုံတော်ကုံတော်ရှိစေတည်းမြေကြီးပေါ်၌လဲ
say kaun lon kaun shi tu ro a yain ta che shi se tri o shin ya swa kha ya kaun ke bon pyin nan da de ko ro shi me ro kha ya ko ro ko chi mo cha ba di ta du ko cha ba di she ko ko kwe cha ba di go pyu cha ba di ko ro i chi nye to bo kong do ko tha yue ko ro ko jesu tin cha ba di o yesu christu te ke kame ro i de ba ti ro ta ro phya lo ka chi ko cho cho mu do phaya i to nge ro be ro ro ko na do mu ba lo ka pi ku chu do mu pe do ke pe ro ro ta shao ya ku na shu o mu ba me ro i le ya pa ma san ne ro mu ta ta ke pe ro do ku ta na ro mu ba chamu ga gorotabati dali tashin do mu i gorotabati dali ashin takin phi do mu i gorotabati dali amye myan saw phi do mu i O Jesu Christu the King Guru di Ta shin to win yin no ne ta kwa Me ro pya yi Wong gong to we san po Ya mo yi O Lord, and in your kindness, pour out your grace on these your servants, Andrew Dreen and Teresa Tetelai, that coming together before your altar, they may be confirmed in love for one another. We ask this through our Lord Jesus Christ, your Son, who lives and reigns with you in the unity of the Holy Spirit, one God forever and ever. Amen. Pasga kala bismat ning nui ni patma jan tin တို့ဒီတန်ရှင်သောဝိညာဉ်နှင့်ပြည့်စုံသောလူခုနှစ်ဦးကိုရွေးချယ်ကြ၏တမန်တော်ဝုထုအခန်းကြီးတိအခန်းငယ်တိမခွန်တိသူကလ၌ဘာတာဝင်တို့သည်မြတ်ပြလာကြသောအခါနေ့အစဉ်အတိုင်းလှုပ်ကြွေးရ၌ဟောလီနီအမျိုးသားတို့သည်မိမိတို့၏မုတ်ဆိုးမတို့ကိုမလှုပ်ကြွေးဟုဟေဘရဲလူတို့ကိုအပြစ်တင်ကြ၏တို့အခါအတင်နပါတော်တမန်တော်တို့သည်တပည့်အပေါင်းတို့ကိုခေါ်တော်ပြီးလျင်ကျွန်ုပ်တို့သည်ဘုရားသခင်၏နှုတ်ကပတရားတော်ကိုလိလူရှု၍စားသမုတ်အတွက်မဆောင်ရွက်သည်ထို့ကြောင့်ငြိအကိုတို့ဝိငေရောနှင့်၎င်းပညာနှင့်၎င်းပြည့်စုံလျက်နမိကောင်းသောလူခုနှစ်ယောက်ကိုတင်ရော့ချဲမှရှာကြလော့ဤမှုကိုဆောင်ရွက်စီအခြင်းကထိုသူတို့ကိုကျွန်ုပ်တို့ဒီခံထားကြမည်က
ကျွန်တော်တို့မူကားသုတောင်းပန္နမပြုခြင်းနှုတ်ကပတရားတော်ကိုဟောပြောခြင်းအမှုတို့ကိုအမြဲပြု၍နေမိဟုဆိုကြ၏ထိုစကားကိုလူအစုအဝေးအပေါင်းတို့သည်နှစ်တက်တဲ့ဖြင့်ယုံကြည်ခြင်းနဲ့၎င်းတန်ရှိတော်ဝိညာဉ်နဲ့၎င်းပြစ်ဆုံးသောစတိဖန်မူမဆာ၍ဖိလိပ္ပုပရခောနိကနောတိမူပမေနာယူဒဘဒဝေမြတ်အန်ဒီယောမြူတအမီကောလာတို့ကိုယူ၍ကောက်၍တမန်တော်တို့နှိပ်ထားကြ၏တမန်တော်တို့လည်းလဲဆွတောင်းပြီးလျင်ထိုသူဤကောင်းပေါ်၌လက်ကိုတည်ကြ၏ဖျားသခင်ဤသနာတော်သည်တို့ဘဝတစ်ဖြင့်ဂျေရုရှလင်မြို့တပည့်တော်တို့သည်အလွန်များ၍ယန်းတို့ပင်လေယုံကြည်ရာအချက်ကိုလက်ခံကြ၏ဤဒီကဖျားသခင်နှုတ်ကပါတော်ပေသည်ဖျားသခင်အားယေရှုတင်ပါသည်
ဒုတိယကျမ်းခရစ်တုသခင်နှင့်အသင်းတော်ကိုရည်ရွယ်၍ဤအရာသည်နက်နဲသောအချက်ကြီးဖြစ်သည်ဟုကျွန်ုပ်ပြောလိုပါ၏မုံမြတ်သောတပည့်တော်ကြီးသာပေါ်လူအေဖစီမြို့သားတို့ထာ၏သောစာခါကြီးငါနေကကြီးနှင့်အငယ်27မှ33ညီကိုတို့ခရစ်တုသခင်သည်ကျွန်ုပ်တို့ကိုချစ်တော်မူ၍ကျွန်ုပ်တို့အတွက်မိမိကိုယ်ကိုပူဇော်တော်မူသကင်းသို့ချစ်ချင်းမြတ်တာ၌ရှောင်လန်းကြသောခရစ်တုသခင်အားယိုသည်လေးစားသောအဖြစ်တဦးကိုတဦးကြည်ညိုလေးစားကြလောမိမတို့သည်သခင်ဖျားကိုကြည်ညိုလေးစားသကင်းသို့မိမိတို့၏လင်ခင်ဘောကိုကြည်ညိုလေးစားသည့်သည်အဘယ်သောဆိုသောခရစ်တုသခင်သည်မိမိခန္ဓာကိုယ်တော်ဖြစ်သောအသင်းတော်၏ကတိရှင်ဖြစ်တော်မူ၍ဥက္ကောလည်းဖြစ်သကင်းသို့လင်ခင်ဘောသည်လည်းဇနီး၏ဥက္ကောဖြစ်သည်အသင်းတော်သည်ခရစ်တုသခင်အားကြည်ညိုလေးစားသည့်ဤသူဇနီးသည်တို့သည်လည်းမိမိတို့၏လင်ခေဘောများကိုအယားယာ၌ကြည်ညိုလေးစားအပ်သည်အချင်းယောက်ျားတို့ခရစ်တုသခင်သည်အသင်းတော်ကိုချစ်တော်မူသဖြင့်ကြိုအသင်းတော်ဖို့မိမိကိုယ်ကိုအံ့နာတော်မူသည့်ဤသူသင်တို့သည်လည်းသင်တို့၏ဇနီးတို့ကိုချစ်ကြလောခရစ်တုသခင်သည်မိမိကိုယ်တော်ကိုပူဇော်တော်မူသည့်အကြောင်းကားအသက်ရှင်ခြင်းချမ်းသာကိုပေးတတ်သောနှုတ်ကပတ်တော်၌ရည်ဖြင့်စေကြောခြင်းအဖြစ်ကျိုအသင်းတော်ကိုတတ်ရှင်းစေရင်အရေးတော်လိုက်ခြင်းမရှိအပြစ်မှကင်းစေသဖြင့်ညီတိချွံ့ရခြင်းမျိုးများမပါဘဲအစွန်အကွင့်မထင်တတ်ရှင်း၍ဂုံတည်နှင့်ပြည့်စုံသောအသင်းတော်ဖြင့်မိမိဖို့လက်ခံတတ်ပိတ်ခြင်းကဖြစ်သည်ကျိုနည်းတူယောက်ျားတို့သည်မိမိကိုယ်ခန္ဓာကိုချစ်တဲ့ကဲ့သို့မိမိဇနီးတို့ကိုချစ်ခဲ့ကြရမည်မိမိဇနီးကိုချစ်တော်သူသည်မိမိကိုယ်ကိုချစ်၏မိမိအသားကိုမုတ်ထားသူတယောက်များမရှိလူတိုင်းမိမိကိုယ်ကိုကျွေးမွေးပြုစုတန်၏ဤသို့ဤသူခရစ်တုသခင်သည်လည်းအသင်းတော်ကိုကျွေးမွေးပြုစု၏အပြင်သောဆိုသောကျွန်ုပ်တို့သည်ကိုရောဤခန္ဓာစိတ်ပိုင်းများဖြစ်ကြသည်ထို့ကြောင့်ယောက်ျားသည်အမိအဖာတို့ကိုစွန့်၍မိမိဇနီးနှင့်ဆုံဖက်သည်ဖြင့်သူတို့တို့သည်တသားရီဖြစ်ရလိမ့်မည်ဤအရာသည်နက်နဲသောအချက်ကြီးဖြစ်ပေသည်ဤသို့ကျွန်ုပ်ဆိုခြင်းသည်ခရစ်တုသခင်နှင့်အသင်းတော်ကိုရည်ရွယ်၍ဆိုခြင်းဖြစ်ပေသည်သို့သောသင်တို့အသီးသည်ကိုယ်ကိုယ်ကိုချစ်တဲ့ကဲ့သို့မိမိ၏ခင်ဘောများကိုချစ်ခဲ့ကြလောမိမ့်မမူကားမိမိ၏ခင်ဘောကိုယိုသည်လေးစားပါလောဤတိကဘုရားသခင်၏နှုတ်ကပတ်တော်ပေသည်ဘုရားသခင်အားကျေးဇူးတင်ပါသည်ဟာလေလုယာHallelujah, Hallelujah, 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 Hallelujah.သောတန့်ရှင်းသောဧဝံဂေလိကျမ်းမှထွန်းထုတ်ထားသောကျမ်းတို့စကားသည်။အိုဖျားသခင်ကိုရောရှင်အားဘုန်းတော်ဂုံတော်ရှိပါစေ။ဖျားသခင်ဖတ်ဆက်တော်မူသောအရာကိုလူသည်မခွဲခွာစေနှင့်။သမာတေယုခရစ်ဝင်ကျမ်းအခန်းကြီး19အခန်းငယ်3မှ6တိ။ထိုကာလ၌ဖာရိစေယုတို့သည်က
ကောက်တော်အကြံဖြင့်အထံတော်သို့ချီးကပ်ကြ၍လူသည်မြည်သည့်အကြောင်းကြောင့်မဆိုမိမိမယားနှင့်ကွာအပ်သလိုမေးလျှောက်ကြလေ။ကိုရောကလည်းအစဦး၌လူကိုဖန်ဆင်းတော်မူသောသာရဖျားရှင်သည်ယောက်ျားတစ်ယောက်နှင့်မိန်းမတစ်ယောက်တို့ကိုဖန်ဆင်းတော်မူ၍မိန့်တော်မူသည်ကထိုအကြောင်းကြောင့်ယောက်ျားသည်မိဘတို့ကိုစွန့်၍ကိုခင်မော၌မှီဝဲသဖြင့်နှစ်ဦးတသားဒီဖျက်မိဟု၍သင်တို့မဖတ်ဘူးကြတလောတို့ဖြစ်လျင်နှစ်ခုမဟုတ်တသားဒီပြီတို့ဖြစ်၍သာဝရဘုရားသခင်ဖတ်ဆက်တော်မူသောအရာကိုလူသည်မခွဲမခွာစေနှင့်ဟုပြန်ပြောတော်မူ၏ဤဒီကခရစ်တော်သခင်မမျက်သောဧဝံဂေလိတရားတော်ပေသည်ဩခရစ်တော်သခင်ကိုရောရှင်အားချီးမွမ်းထမနာရှိပါစေလာရှိတဲ့နေ့မှာကိုတင်းနဲ့ထွေစားတို့ရဲ့မင်္ဂလာလက်ထပ်ပွဲမှာနော်ဩဝါဒပေးခွင့်ရတယ်အဲ့တော့အချက်လေး3လေး5ချက်လောက်နော်မှာကြားချင်တယ်စပရမချက်နေနဲ့ကအိမ်တောင်ပြူတယ်ဆိုတာကနော်မလွယ်တဲ့အလုပ်တစ်ခုဖြစ်တာအဲ့တော့အိမ်အောင်ပြုတယ်ဆိုတာမလွယ်ဘူးဒါကြောင့်မလို့ဒီကနေ့ခေတ်လူတွေဟာနော်အိမ်အောင်ပြုကျင်တော့လည်းပဲအိမ်အောင်မပြုဘဲနဲ့နေလိုက်ရတဲ့လူတွေအများကြီးရှိတယ်အဲ့တော့ဒီထက်ပိုပြီးတော့ခက်တာကအဲ့အိမ်အောင်ပြုထားတဲ့ကိုယ့်ရဲ့အိမ်အောင်ကိုအောင်မြင်တဲ့အိမ်အောင်တစ်ခုဖြစ်အောင်လုပ်ဖို့နော်တည်မြဲတဲ့အိမ်အောင်နော်အေးချမ်းတဲ့အိမ်အောင်ဒီအရတခုလုတ်ဖို့ဟာပို့ပြီးတော့ခက်တယ်သို့တော်လည်းပဲဒီကနေ့မှာသင်တို့နှစ်ယောက်ဟာဒီခက်ခဲတဲ့အမှုကိုရွေးချယ်ခဲ့ကြတယ်အဲ့တော့ဘုရားသခင်ဖက်ဆက်သောအရာကိုလူသည်မခွဲခွာစေနှစ်လို့သခင်ယေရှုမိန့်မာခဲ့တယ်လို့ပေါ့အိမ်တော်ပြုခြင်းမှာနော်အတိတ်ဖယ်တွေအများကြီးပါပြီးတဲ့နောက်ဒါဟာဘုရားသခင်ကိုယ်တိုင်ဘလို့ရှိတဲ့အရာနော်ဘုရားသခင်ရဲ့နော်စီမံကိန်းဖြစ်တယ်နော်စာဦး၌ဘုရားသခင်သည်လူယောက်ျားနဲ့လူမိန်းမတယောက်ကိုဖန်ဆင်းတော်မူ၍မိန့်တော်မူသည်ကားတဲ့ထိုအကြောင်းကြောင့်ယောက်ျားသည်မိဘတို့ကိုစွန့်၍ကိုယ်ခင်ပွန်း၌မိဝဲသဖြင့်နှစ်ဦးတသားသည်ဖြစ်ရမယ်အဲ့တော့သင်တို့ဟာဒီချင်းကာလာကစပြီးတော့ငါဒီငါမဟုတ်ဘူးပေါ့ငါတယောက်တည်းမဟုတ်တော့ဘူးလင်းနဲ့မယားဆိုရက်တလုံးတဝတဲ့နှစ်ဦးကနေပြီးတော့တသားရဲဖြစ်တယ်ဆိုရက်ပေါင်းဖက်ချင်းကိုရရှိတာအဲ့တော့ပထမဦးစွာအိမ်ထောင်ပြုတယ်ဆိုတဲ့ဇာတ်မှာနော်သူ့ရဲ့အတိတ်ပဲကပါပြီးသားဖြစ်တယ်အင်းရဲ့ထောင်ရဲ့ဆိုတဲ့စကားနှလုံးကိုပေါင်းထားတာအဲ့တော့အင်းဆိုတာကနော် home sweet home ပေါ့နော်အင်းဆိုတာနော်ချုံမြတဲ့အရာရှိတယ်နော်ငြိမ်းချမ်းတဲ့အရာသာနော်ဒူးနဲ့ဒူးနော်ဒီလိုမျိုးကြီးဆောက်ထားတဲ့အရာဖြစ်တာအဲ့တော့လူတဲ့ဟာကိုယ့်ရဲ့အိမ်လေးကပျော်စရာကောင်းတယ်ချိုမြရတယ်ဆိုရင် home sweet home ဖြစ်တာပဲเนาะလူတိုင်းကပြန်ကျင်လာကြတာကိုယ့်အိမ်လို့ပြန်တာဘယ်နေရာပဲရောက်ရောက်เนาะလူတွေကကိုယ့်အိမ်ကိုယ့်မိသားစုရှိတဲ့နေရာကိုပြန်လာကျင်ကြတယ်ဒါအိမ်ရဲ့သဘောတရားဖြစ်တယ်ဘယ်နေရာမှအိမ်နဲ့တူတဲ့နေရာဆိုတာဘယ်နေရာမှမရှိဘူးပေါ့ဒါပေမဲ့ဒုတိယစကားတစ်လုံးဖြစ်တဲ့အိမ်ထောင်ပေါ့ထောင်ဆိုတဲ့စကားလုံးဟာနော်လေးဘက်လေးရံနော်နေရံနေနဲ့ကာချားထားတဲ့အရာစီကန်းနေကလနာတွေပြည့်နေတဲ့နေရာနော်ကိုနေချင်းတယ်လို့နေလို့မရဘူးကိုလှုပ်ချင်းတယ်လို့လှုပ်လို့မရဘူးသူ့မှာစီကန်းနေရှိတယ်
시간이시대나이나하면시간이시대그래서린예미야예로핏라래카마린소래시간미야소래시간린소래위디야미야예위디야시대나따드미리마래디로벤따드미야래투예시간네투예위디야시대ဒါတွေကိုမလိုက်နာဘူးဆိုရင်ဒီအိမ်တောင်ကစွစွပြောတဲ့ home sweet home ကိုမတည်ဆောက်နိုင်ဒါမှမဟုတ်အိမ်ဆိုတာတာယာပျော်ရွှင်တဲ့အိမ်တောင်စုတစ်ခုဖြစ်ဖို့ဒီနောက်ကစီကံကလနာတွေကိုလိုက်နာနိုင်တဲ့သူတွေဖြစ်ဖို့လိုတာဆိုတော့ဒီຢာတွေကကျွန်တော်တို့ရဲ့ယုံကြည်ချက်မှာတော့တမာအဖြစ်လိုက်နာနိုင်ဖို့ခက်တယ်ဖြည့်ဆည်းနိုင်ဖို့ခက်တယ်မိသားစုတစ်ခုကိုဘယ်လိုလုပ်ပြီးတော့တည်ထောင်မလဲသားသမီးတွေကိုဘယ်လိုလုပ်ပြီးတော့ကျွေးမွေးမလဲဘယ်လိုလုပ်ပြီးတော့ပညာပေးမလဲသူတို့ရဲ့အနာဂတ်တွေကိုဘယ်လိုပြင်ဆင်ပေးမလဲပေါ့စသဖြင့်စဉ်းစားကြည့်တဲ့အခါမှာလူတွေဟာအိမ်တောင်ပြုတ်ဖို့အတွက်ကြောက်ရွံ့သွားကြတာပဲဆိုတော့ဒါဆိုရင်ဘယ်လိုလုပ်မှလဲဆိုတဲ့အခါကျွန်တော်တို့ကတော့ဘုရားသခင်ကိုယုံကြည်တာပေါ့။ဒါဘုရားသခင်ရဲ့စီမံကိန်းဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ဟာဒီစီမံကိန်းထဲမှာပါဝင်တဲ့လင်ယောက်ျားနဲ့လူမိန်းမကိုဘုရားသခင်ကျေးဇူးတော်ပေးမယ်။လူအဖျင်းမတတ်နိုင်တဲ့အရာတွေကိုဘုရားသခင်ကျေးဇူးတော်အဖျင်းကျော်လွှားနိုင်မယ်ပေါ့။ဆိုတော့ကြောင့်မလို့သင်တို့ဟာပထမချက်နေနဲ့ခက်ခဲသောအရာတစ်ခုကိုလက်ခံလိုက်တော်လဲပဲပေါ့ဒီခရမူချင်းကိုသင်တို့လက်ခံလိုက်တော်လဲပဲဒီလမ်းကြောင်းမှာဆက်လျှောက်ဖို့အတွက်ဘုရားသခင်ရှိတယ်ငါတို့ဟာဘုရားသခင်ဖက်ဆက်ထားပြီးတဲ့အိမ်တောင်စုဖြစ်တယ်ဘုရားသခင်ငါတို့နဲ့အတူတူရှိတယ်ဆိုတော့အချက်ကိုလည်းပဲဥစွာတတိယစေခြင်းနဲ့အဲ့တော့အိမ်တောင်စုတစ်ခုကိုတည်ဆောက်တဲ့အခါမှာဘာကအရေးကြီးလဲပေါ့လူတွေကိုမေးမယ်ဆိုရင်လူတော်များများကတော့အယောက်တရာမှာ99ယောက်ကတော့ပတ်စံအရေးကြီးတာပဲနော်အိမ်တောင်ပြုတ်မယ်ဆိုရင်ပတ်စံမရှိရင်ဘယ်လိုလုပ်ပြီးတော့အိမ်တောင်ပြုတ်မလဲပတ်စံမရှိတဲ့ယောက်ျားကိုဘယ်လိုလုပ်ယူမလဲအဲ့တော့ကျွန်တော်တို့ကနော်ဒီငွေဆိုတဲ့အရာဟာအိမ်တောင်ပြုတ်ခြင်းမပြုတ်ခြင်းမှလည်းပဲအများကြီးနော်အကျိုးတက်ရောက်မှုရှိတာတွေ့ရတယ်ဒါပေမဲ့ငွေသည်ဒီကနေရာမှာမထားဖို့ငွေနဲ့အိမ်တောင်စုကိုတည်ဆောက်မှာလားဒါမှမဟုတ်အချစ်နဲ့အိမ်တောင်စုကိုတည်ဆောက်မှာလားလို့ရွေးချယ်မှုပေးခဲ့တဲ့အခါမှာသင်တို့ဟာအချစ်ကိုရွေးရမယ်ငါတို့ရဲ့အိမ်တောင်စုကိုအချစ်နဲ့တည်ဆောက်မယ်အကြောင်းလဲဆိုတော့အချစ်သည်အရာရာကိုနားလည်မှုပေးနိုင်တယ်ခွင့်လွတ်နိုင်စွမ်းရှိတယ်ဒီခံနိုင်စွမ်းရှိတယ်သူတစ်ပါးရဲ့အဖြစ်ကိုမမြင်တတ်ဘူးမပြည့်စုံမှုတွေလက်ခံနိုင်စွမ်းရှိတယ်တယောက်ရဲ့အားနည်းချက်ကိုတယောက်နားလည်မှုပေးနိုင်ပြီးတော့ဘလို့အခက်ခဲမျိုးပါမယ်ဆိုအချစ်တည်ကြော်လွားနိုင်တာကိုတွေ့ရတယ်အဲ့တော့စစ်မှန်တဲ့ကြော်ရွှင်မှုဟာငွေကြောင့်လာတာမဟုတ်ဘဲနဲ့အချစ်ကြောင့်သာလင်ကျွန်တော်တို့ဟာစစ်မှန်တဲ့ကြော်ရွှင်မှုကိုရနိုင်တယ်အဲ့လိုမှဒီသဘောတရားကိုနားမလည်ဘဲနဲ့ပေါ့ငွေရှိရင်အရာရာဖြစ်ပါလေကွာလို့ယူဆရင်ကိုမိမပျော်ဖို့အတွက်ငွေပဲပို့လိုက်မယ်ပစ္စည်းတွေပဲပို့လိုက်မယ်ဒီမှာအိမ်တောင်ကြတဲ့သူတွေရှိတာပဲဒါဟာရေရှည်မှာအလုပ်မဖြစ်ပါဘူးအချစ်မပါဘဲနဲ့ကို့ငွေပဲပေးနေတယ်အချစ်မပါဘဲနဲ့ကို့ပစ္စည်းတွေပဲပို့နေရင်ဘယ်မိမမှကြာရင်ဒီရာတွေပေါ်မှာညှင်းငွေလာတာပဲမပျော်ရွှင်တော့ဘူးငါလိုချင်တာငွေမဟုတ်ဘူးငါလိုချင်တာပစ္စည်းတွေမဟုတ်ဘူးငါလိုချင်တာငါယောက်ျားရဲ့အချစ်ဖြစ်တယ်ဒီလိုမျိုးဖြစ်လာတာပဲဒါကြောင့်မလို့
အိမ်အောင်ပြုတဲ့အခါမှာနော်ဒီအချက်ဟာအိမ်အောင်တစ်ခုရဲ့အခြေခံနော်သဘောတရားဖြစ်တာဒါမှပါပဲနဲ့နော်အိမ်အောင်ပြုလို့မရအဲဒုတိယအချက်မှာနော်သစ္စာတရားပေါ့နော်အချက်နဲ့သစ္စာတရားတကယ်တော့တွဲပြီးတော့လာရတဲ့အရာပဲနော်လူတရားကိုယ်ချစ်တယ်ဆိုရင်နော်နောက်မျောလင်းချက်တစ်ခုဟာနေရငါ့ကိုသစ္စာရှိမှာလားအဲ့တော့အချစ်နဲ့သစ္စာဟာလူတွေတွဲပြီးတော့မျောလင်းတဲ့အရာပဲနော်ဘာမှတမီးစားမဖြစ်ခင်တုန်းကတော့လင်မယားမဖြစ်ခင်တုန်းကတော့အချစ်ကအရေးကြီးတာပဲနေငါ့ကိုချစ်လားဒါကိုမေးတာတရားနဲ့တရားချစ်သွားတဲ့အခါမှာနောက်မေးခွန်းတစ်ခုကနေငါအပေါ်မှာသစ္စာရှိလားဒါဖြစ်လာဒါကြောင့်မလို့အချစ်ပြီးရင်နော်သစ္စာတရားကိုလူတွေကရှာဖွေတာပဲဒါမဲ့တစ်ခါတလေမှာဒီခေတ်ကြီးမှာနော်အချစ်နဲ့သစ္စာတရားဟာခေါင်းနဲ့ပန်းလိုပဲနော်ခေါင်းဘက်ကိုမြင်ရင်ပန်းဘက်ကိုမမြင်ရအောင်အချစ်ဆိုတာမြင်ရတော့လည်းပဲသစ္စာတရားကိုမမြင်ရတာရှိတယ်ကလေးသစ္စာတရားကိုမြင်ရတော့လဲပဲအချစ်ဘက်မှာတော့မမြင်ရတာရှိတယ်ဒါအိမ်အောင်ကြားတဲ့အခါကျရင်တော့သိလိမ့်မယ်နော်ဘယ်လိုဟာမျိုးလဲဥပမာဩငါယောက်ျားငါ့ကိုသိချစ်တာပဲငါ့ကိုသိချစ်တာပဲဒါပေမဲ့သူကတခြားမိန်းမတွေကိုလည်းချစ်သေးတယ်ဆိုတဲ့ဟာကြီးကခုမှကိုလိုကန့်လန့်ကြီးဖြစ်နေတဲ့မိန်းမတွေခံစားမှုမယ်နော်အော်ငါယောက်ျားငါ့ကိုချစ်ပါတယ်ဒါပေမဲ့လည်းငါ့ယောက်ျားတခြားမိန်းမတွေလည်းသူချစ်သေးတယ်ဆိုတစ္ဆာတရားမှာအားနေတာတွေ့ရဒါပေမဲ့တချို့တစ္ဆာရှိတဲ့ယောက်ျားတွေရှိတယ်နော်ငါယောက်ျားငါ့ပေါ်မှာတိတ်တစ္ဆာရှိတာပဲဘယ်မိန်းမနဲ့မှမဖောက်ပြန်ဘူးဘယ်မိန်းမမှလည်းသူစိတ်ဝင်စားဘူးဒါပေမဲ့သူငါ့ကိုမချစ်တော့ဘူးငါ့ကိုဖက်လည်းမဖက်တော့ဘူးငါ့ကိုနမ်းလည်းမနမ်းတော့ဘူးငါ့ကိုနော်တစ္ဆာပဲရှိတယ်အဲ့ဒါလည်းပဲခံစားရတာ။ဒါကြောင့်မလို့ကျမ်းစာမှာပါပြောလဲ။နော်တစ္ဆာမပါတဲ့အချစ်တရားသည်လိညာမှုတသက်ဖြစ်တယ်။တခါတစ္ဆာရှိပြီးတော့မှအချစ်မပါတော့အချစ်သည်လည်းပဲနော်ရစ္ဆမှုတစ်ခုဖြစ်တယ်တဲ့။ဒါမျိုးပြောတယ်။ဒါကြောင့်မလို့နော်အိမ်တော်မှာနော်အချစ်သည်အရေးကြီးသလိုတစ္ဆာတရားသည်လည်းနော်အရေးကြီးတာနော်တတိယချက်ကတော့ဒါတန်ဖိုးလူကနေပြီးတော့နော်ဆုံးမဩဝါဒစာရှေးဤသူရေးထားတယ်နော်ရှေးရေးထားတယ်နော်ဖတ်တဲ့လူကလည်းတော်တယ်နော်သူကဖိတ်သူတဝဲသူဖြစ်ပေမဲ့သူတော်တော်လေးရှင်းရှင်းလင်းလင်းနဲ့ဖတ်တာတွေ့ရလူတွေကစံစာဖတ်ရင်တခါလေးပါဖတ်မှန်းနားမလဲဆိုတော့သူဖတ်တဲ့အခါမှာအတိတ်ပဲရှင်းရှင်းလင်းလင်းဖတ်နိုင်တာပဲအဲ့တော့အချုပ်ကတော့ဗာလဲဆိုရင်လင်းနဲ့မယားဖြစ်တဲ့သူကိုတတိပေးတယ်တန်ဖိုးလူကယောက်ျားတို့တဲ့ကိုယ့်ရဲ့မိန်းမကိုချစ်ကြပါတဲ့မိန်းမတို့တဲ့ကိုယ့်ရဲ့ယောက်ျားကိုလေးစားပါတဲ့အဲ့ဒါအချုပ်ပဲဒီတန်ဖိုးလူရဲ့ဆုံးမစာမှာဘာကြောင့်လဲဆိုတော့အိမ်တော်စုတွေကိုကြည့်တဲ့အခါမှာဒီပြဿနာတစ်ခုပဲရှိတယ်မိန်းမတွေကကြာရင်ကိုယောက်ျားမလေးစားတော့ကိုယောက်ျားရဲ့အားနဲ့ချက်တိကြောင့်ဖြစ်ကောင်းဖြစ်မယ်ပတ်ဆက်မရှာပေးနိုင်လို့ဖြစ်ကောင်းဖြစ်မယ်ကြာတဲ့အခါမှာမလေးစားတော့မလေးစားတဲ့အခါမှာတယောက်နဲ့တယောက်ပေါ့ respect ပေါ့မရှိတော့တဲ့အခါမှာယုံကြည်မှုတွေနည်းလာတယ်တယောက်နဲ့တယောက်စကားပြောတာတွေမှာတော့ရိုင်းဆိုင်လာကြအဲ့တော့ဆစောကပြောတဲ့တော်တယောက်လေးစားမှုမရှိဘူးဆိုရင်နော်အိမ်တော်စုမှာမပျော်နိုင်တော့။အော်ငါမိမငါ့ကိုမလေးစားဘူးပဲ။နော်ဆိုတော့မိမတယောက်ရဲ့လေးစားခြင်းရရှိဖို့ကလည်းပဲနော်လောကမှာခက်ခဲတဲ့အရာပဲနော်။ဆိုတော့ကိုငွေရှာပေးနိုင်တိုင်းငါ့ကိုလေးစားမှလား။အဲ့လိုလည်းမဟုတ်ပြန်။နော်ကိုကအိမ်တော်တာဝန်ကျေလို့သူငါ့ကိုလေးစားမှလား။နော်အဲ့လိုလည်းမဟုတ်ပြန်။ဒါကြောင့်မလို့ကိုမိမကိုကိုနေကြည့်ပေါ့နော်နင်လေးစားအောင်ငါဘယ်လိုနေရမလဲအဲ့ဒါလေးကိုနေကြည့်
အဲ့တော့အဖြေကတော့နော်အမျိုးမျိုးလာလိမ့်မယ်အဲ့တော့ယောက်ျားတွေကိုနော်တန်ပေါ်လို့ကသတိပေးတာကိုမိန်းမတွေလင်ယောက်ျားတို့ကိုမိန်းမကိုကိုချစ်ကြဆိုတော့ဒါကလည်းပဲဒီကနေ့လောကကြီးရဲ့စိန်ခေါ်မှုတရက်ပေါ့နော်ယောက်ျားတွေမှာနော်ကိုမိန်းမကလွဲပြီးတော့တစ်ချိန်လုံးကဘယ်သူမှမိန်းမမထင်ခဲ့ပေမဲ့တမီးစားဘုရားမှာသူတို့ပြောတာရှိတယ်နော်မယူခင်တော့ကတော့ငါမိန်းမလွဲပြီးတော့ဘယ်သူမှငါမိန်းမမထင်ယူလဲယူပြီးတော့ငါမိန်းမလွဲပြီးတော့တခြားမိန်းမတွေပဲသူမြင်တော့တယ်လေဆိုတော့အဲ့ဒါတွေကလည်းနော်ဒီခေတ်ကစိန်ခေါ်မှုတွေပေါ့ဒါမှမဟုတ်တန်ပေါ်လူကတတိပေးတယ်ယောက်ျားတို့နော်ကိုမိန်းမအမြဲတမ်းချစ်နိုင်အောင်ကြိုးစားအဲ့တော့ချစ်တာနဲ့လေးစားတာကလည်း तू ကလည်းပဲမိန်းမဘက်ကလည်းကိုယောက်ျားချစ်အောင်နေတတ်ရမှာပဲယောက်ျားဘက်ကလည်းနော်ကိုမိန်းမလေးစားအောင်နော်နေတတ်ရမှာပဲဆိုတော့ဒါကတော့နော်အတူချုပ်ပြောတဲ့အတွက်ကြောင့်ဟာဘလို့လေးစားအောင်နေရမှာလဲဘလို့ချစ်အောင်နေရမှာလဲဒါကတော့ကိုရဲ့နော်နားလည်မှုပေါ့နော်ဒီနေရာမှာတော့အရှိကြီးမရှင်းပြခြင်းနောက်ဆုံးချက်ကတော့နော်ဖျားတရားရှိခြင်းပေါ့ဖျားသခင်ကိုအားကိုးခြင်းပဲအဲ့တော့အိမ်တော်တစ်ခုကိုတိဆောက်တဲ့နေရာမှာအချစ်နဲ့တိဆောက်တယ်မန်တိုင်တစ်ခုနော်တစ္ဆာတရားနဲ့တိဆောက်တယ်ဒါလည်းမန်တိုင်တစ်ခုနော်လေးစားခြင်းနဲ့တိဆောက်တယ်နော်ဒါလည်းမန်တိုင်တစ်ခုဇုဒ္ဓမန်တိုင်ကနော်ဖျားတရားရှိခြင်းဆိုအိမ်တော်စုတွေမှာနော်ပြဿနာမျိုးမျိုးတွေ့ရတဲ့အခါမှာကျွေးအိမ်အောင်စုတွေကဆက်လက်ပြီးတော့ရှင်သန်နိုင်တယ်။ကျွေးအိမ်အောင်စုတွေကခွဲသွားတယ်၊ပြိုလဲသွားတယ်။အဲ့တော့ဘာကြောင့်လဲ။ဒီကတော့ဘုရားသခင်ဆိုတဲ့မန်တိုင်အားနည်းလို့ဖြစ်တယ်။အဲ့တော့သင်တို့ရဲ့ဘဝတက်တာမှာနော်အိမ်အောင်ရဲ့လို့ဖြစ်လာတဲ့အခါအခက်အခဲတွေရှိတယ်၊ပြဿနာတွေရှိတယ်၊ငင်းခုန်ရတာတွေရှိတယ်၊ရံဖြစ်ရတာတွေရှိတယ်၊သဘောမထားမတိုက်ဆိုင်တာတွေရှိတယ်ပဝင်းချင်းရနေပြီးတော့ဖိအားပေးတာတွေရှိတယ်ဒီရှိချင်းရှိချင်းပြဿနာတွေကိုဘယ်လိုရင်ဆိုင်မှာလဲဆိုရင်ဘုရားသခင်အားဖြင့်ရင်ဆိုင်ဖို့လိုတယ်ဘုရားသခင်ပေါ်မှာယုံကြည်ခြင်းနဲ့အသက်ရှင်ကြပြဿနာတွေဖြစ်လာတိုင်းမှာဘုရားသခင်ရဲ့ကျေးဇူးတော်နဲ့တော့ဖြည့်ရှင်းကြအဲ့ဒီမန်တိုင်၄ခုတော့သင်တို့ကခိုင်ခိုင်မာမာနဲ့တည်ဆောက်နိုင်နေဆိုရင်သင်တို့ရဲ့အိမ်တော်စုသည်တော့တမ်းမြေမြစ်တန်အောင်တည်မြဲပြီးတဲ့နောက်ဘုရားသခင်နော်အကျူရှိတဲ့အိမ်တော်စုကောင်းကြီးခံစားရတဲ့အိမ်တော်စုနော်ဂျေဇုတော်နဲ့ရှင်သန်နိုင်တဲ့အိမ်တော်စုဖြစ်ကြလိမ့်မယ share နဲ့ဆက်သွားပြီးတော့ပါကျွန်တော်တို့ရဲ့လက်ထပ်ထင်းများချင်းမင်္ဂလာခန္ဓာကိုဆက်လက်ပြောင်းအားတာတင်မှာဖြစ်ပါတယ်အဲ့တော့တို့သားနဲ့တို့သမီးတတိလုပ်ပေးမဲ့တရားကိုပြီးနာလေးမှာတို့ရဲ့ပြီးနာလေးမှာရပ်ပေးဖို့တယ်ဖိတ်ခွင့်ချပါတယ်လာစွာသောမိတ်ဆွေတို့အတင်းတော်ဤကိုယ်စလဲဖြစ်သောယဟန်နှင့်ဘာသာတူပရိသတ်တို့၏မျက်မှောက်၌ယားသခင်သည်တင်တို့၏ချစ်ချင်းမေတ္တာကိုတန်ရှင်သောတစိတ်ဖြင့်ခံနိုင်အတည်ပြုရန်တင်တို့သည်ဤเจ้าတော်သို့စုယုံလာခဲ့ကြပြီသည်ခရစ်တော်သခင်သည်တင်တို့၏ချစ်ချင်းမေတ္တာကိုကောင်းကြီးအပြည့်ဝပေးတော်မူတူဘတူထားရှိကြသောတိတ္တစာကိုယာတပံစောင့်ထိန်နိုင်ကြရန်၎င်းထိန်များခြင်းနှင့်ဆိုင်ရာတာဝန်များကိုထမ်းဆောင်နိုင်ရန်၎င်း
ကိုရောဒီတန်ရှင်သောစီကြောချင်းဆက်ကရမန်တူမင်္ဂလာအားဖြင့်ကိုရောတိုင်းတန်ရှင်စေခဲ့သောသူတို့ကိုဒီချသောဆက်ကရမန်တူမင်္ဂလာအားဖြင့်ဂျေဇုတော်ပွားများစေ၍အင်းအားဖြစ်တင်ပေးစေတော်မူပြီးတို့ဖြစ်၍ရှင်တို့၏စိတ်သဘောထားကိုထုတ်ဖော်ပြောရန်ရှင်တို့၏မြတ်မောင်၌ရှင်တို့အားကျွန်ုပ်ပြည့်မြတ်ပါသည်And Rune Praisa. Then, no, the Bidi Atama Attack and Jim of Yamakayabe. Jim at Lula Dorsane, Tanya Chiming Lagu Kanya, Iniado, Jala Jadima, Manba Ido. Amanipia. Then, no, the Ain Town Ye Log at Shallow Night, who go to Chicken Lee Zajayan, Attention Java the Law. Then, no, the Yard King should let on my Yashi Jami Pito, Dami Yoko, Chichikin, Lekan, Dainba Yi, Quito, the Kinney, Guru, Dino Yi, Pinya Diaro, Dai, Sauni Yi, Pinya Yi, Yoko, Panti Bia, Ateshi Java the Law, Ateshi Badi. Dino Di, National Tain Yachim, the Ningo, Yuja, Ji Yaja, Dai, Dino Yi, Deya Lemiago, Tai Yi, Yard Kinney, Guru, Dino Yamoutwe, Dino Yi, the Bottom. Hello. Being Ruthie, then Frizago, to know you team is an easy thing by body. Single Yatipan, chicken, Lizane, machine to, she to, A to, Pumia, Jamari, Pisci, Jamari, Pisci. They are Pisashi, Pounding Bambi, to know pretty body. To know Trizadi, a thin day and Rugo, to know E. Leon Jarpe, they by body. Single Yatapa, chicken Liza Nayam, machine do, she do, A to Bumia, Jamadi Pisi, Jamadi Pisi. They are the Sashi Bounty Mami who do not grieve you body. A deno e, Yamanai deno topo Kajado, the bottom chapel, the Arkindi, she puza, Tikirong, deno are Bounty Mingla, do a Birom Bazi, the Arkin Pesado Yago to the Democrat Bazine. ဒီအန်ဒရူးကျွန်တော်ရွေးချက်ချင်းမြတ်တာနဲ့ဂရိတ္တစာတကြီးအထိမ်းမှဖြစ်မိတော်သားတော်သရှင်တော်ဝိညာဉ်တော်၏နမရောမြတ်၌ဤလက်စွပ်ကိုလက်ခံပါကုချေယနေစာပြီးတော့ပါအသင်းတော်ရဲ့မြေမောင်းမှာနော်တို့တို့တွေဂရိတ္တစာကိုပြုကြပြီးဖြစ်သွားတဲ့အတွက်တယဝင်းအကျင့်လင်များများဖြစ်သွားပါပြီအကုန်ပြုဩဘာလေးနဲ့လက်ကုတ်တန်လေးနဲ့ချီးမြှင့်ကြပါ ဆက်လက်ပြီးတော့မှမတည့်ရပြီးတော့မှတို့တွေယုံကြည်ရာအချက်ကိုတူတူပါဝန်ခံကြမယ်။ရ
young jingle won't can jazzle. The Sudi door, Tara, Yashin, Piro, Muye, Kabamu, Mine, Minaya, Minaya, Rugo, Pansero Mudo, Nana Guroshi, Pacamero of Yashi, Geno Yong Chibai, Camero of Yama, Tara, Pamiro Mudo, the body door, Tara, the body door, the king, Yazuka of Yashi, Geno Yong Chibai. ဤအရှင်သည်စိမ့်မတော်ဖျားရာစိမဖျားစိဖြစ်တော်မူ၏။ဖန်ဆင်းရှင်မခံမူပါခြင်းကိုခံတော်မူသည်ဖြင့်အမေတော်ဖျားစတိတော်၌သလုံးတော်ဝါးတွေဖြစ်တော်မူ၏။တာတော်ဖျားဖြင့်ရာခတ်တိန်တို့သည်ဖန်ဆင်းခြင်းကြာရကုန်၏။ဤတာတော်ဖျားသည်ကျွန်တော်တို့လူသားများကိုကယ်တင်အောင်တော်ငါကောင်းကင်ဘုံမှာဆင်ကြွာလာတော်မူ၏။သန့်ရှင်တော်ဝင်တော်ဖျားရဲ့တကူတော်အားဖြင့်ကညာစီမာရိယာမလူဖြစ်ခေါ်ယူတော်မူ၍ လူသားစစ်ပေဖြစ်တော်မူ။ဘုဆုံးပလာတုမေလက်ထဆနရောဖို့လေဝကတ္တအကျင့်ခံရ၍သတ္တဆုံးတော်မူသည့်တန်ဒုက္ခဝေဒနာခံရတော်မူ၍တကြွချင်းကိုခံတော်မူ၏။ရှေးကျန်လာတိအတိုင်းတတ္တယနေ့တွင်သည်သူတို့ဆုမရှင်ပြန်ထမြတော်မူ၏။ကောင်းကင်ဘုံတော်သတ္တတော်မူ၍ခမည်းတော်ဖျားလည်းရတော်ဘက်မှဆက်ပြတော်မူ၏။ထိုမှဘုံတော်ကိုယ်တော်နှင့်ကြွလာတော်မူ၍ရှင်သူတေသူတို့ကိုစင်ရတော်မူလေမည်။ ကိုယ်တော်ရှင်နိုင်ငံတော်တည်အဆုံးမဲ့ထရဆေတည်နေပြီ။အသက်ပေတော်မူသောအရှင်တန်ရှင်တော်ဝင်တော်ဖျားလေကျွန်တော်ယုံကြည်ပါ၏။ဤဝင်တော်ဖျားသည်ခမဲတော်ဖျားနှင့်သားတော်ဖျားမှဖော်ထွက်လာတော်မူ၍ခမဲတော်ဖျားသားတော်ဖျားနှင့်အတူတကွချင်းမောကိုကိုချင်းကိုခံတော်မူ၏။ဘုရားဖျားအဖြစ်ပြတိုက်ပေတော်မူသောအရှင်လည်းဖြစ်တော်မူ၏။တမန်တော်ကြီးတို့မှဆင်းသက်လာသောတပါးသီးသောတန်ရှင်သောကက်တလီအသာသနာတော်ကိုလည်
ဒီတို့ရဲ့ရှင်ပြထမ်းမြောက်ခြင်းနဲ့နောက်ဘဝတွင်ထာဝရတန်ရှင်ခြင်းကိုလည်းကျွန်တော်ဆောင်မြော်နေပါ၏အာမင်ကျလာစားသောညီကိုမောင်တို့မှာပေါင်းတို့တောင်းလျာလိမ့်မည်ရှာလင်းတွေ့လိမ့်မည်ကောင်းလျင်ပွင့်လိမ့်မည်သုတိခင်မိတ်တော်မူခဲ့သည့်ဖြစ်၍ကတိလက်သာသနာတော်နှင့်ဒီကနေ့လက်ထက်ချင်းပြည်ညင်ကိုပြကြသောဣသရုသားနှင့်သရုသမီးတို့ပေါ်သို့လူအပ်သောကျေးဇူးပြပြတို့ယေရှုခရစ်တော်ဖျားရှင
tin no go kaung ji mingala pe ro mu ba mi a cha o ba pya ko ro go taung sha cha ba di yahan me ji papa francis shin tu mye sia ro si francis xavier kaisa yahan ro mya ne kriyan ba da tu a paung lo di ko ro ye a lo ro go lai na saung ywe nai cha ba mi a cha o ba pya ko ro go taung sha cha ba di yin ne thain mya chin mingala go khan yu cha do tado ta ne tado tami do a ain chao ye bwa ta sha long nai kaung ji mingala jisu phya phya ro go cha pe ro mu ywe tu ro a atin do pho la kan tai phye pho la kan a chu pyu do ain thong su phit se ro mu ba nyi a cha o ba pya ko ro go taung sha cha ba di kriya ain thong ti do di mi mi ro yong chi do a ya mya go lat twe lai na saung ywe nai ya kunyi saung ma ro mu ba mi a cha o ba pya ko ro go taung sha cha ba di tado ta ne tado tami do di chit chin mitta ta khu ti go da a yin khan tha ywe te ti tan au mo kwe mo kwa atu paung tin ni thain cha ba mi a cha o ba pya ko ro go taung sha cha ba di tado ta ne tado tami do di ta tami ro a po pyu at do taw wan mya go saung ywe ya nai ခရစ်တော်သခင်နဲ့အသင်းတော်၏တရားတော်မြတ်တိုင်းလိုက်နာလိုသောဆန္ဒကိုသူတို့အားပေးသနာတော်မူပါမည်အကြောင်း။ဩဘာပြာကိုယ်တော်ကိုတောင်းလျှောက်ကြပါသည်။ဤနေရာ၌ရှိနေကြသောညီကိုမောင်နှမတို့အားလည်းကောင်းချီးမင်္ဂလာပေးတော်မူပါမည်အကြောင်း။ဩဘာပြာကိုယ်တော်ကိုတောင်းလျှောက်ကြပါသည်။တပည့်တော်တို့၏ခွန်အားကျေးဇူးနှင့်မိခွေရာဖြစ်တော်မူသောဩဘာပြာသခင်ယေရှုခရစ်တော်ရှင်အားဖြင့်ချက်သားချက်သမီးများတောင်းလျှောက်ရာကိုနာယူတော်မူပါဖေရာအာမင်တန်ရှင်ရှင်လေးတော်မှာဘုဆေရှင်စွာသူဝေI'm sorry.
ဖြစ်တော်မူပါသည်ဖြစ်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 သည်
Receive, we pray, O Lord, the offering made on the occasion of the sealing of the sacred bond of marriage, and just as your goodness is its origin, may you providence guide to its course. We ask this through Christ our Lord. Amen. ပြာသခင်သည်သင်တို့နှင့်အတူရှိပါစေ။ကိုရောဟေဝိနေလည်းရှိပါစေ။ပြာသခင်အားအာယုံပြုကြလော။အာယုံပြုလည်းရှိကြပါသည်။သင်တို့တို့အရှင်ပြာသခင်အားကျေးဇူးတင်ကြစို့။ကျေးဇူးတင်ထားတဲ့အလှပေသည်။အိုအရှင်မြတ်တန်ရှင်းတော်မူသောအဖအနန္တတကိုယ်တော်ရှင်ထာဝရဖျား။တပည့်တော်တို့သခင်ခရစ်တော်ကိုအမည်ပြုပြီးကိုရောရှင်ကြီးကျေးဇူးတော်များကိုကာလဒေသမရွေ ခရစ်တော်သခင်သည်မိမိကိုယ်ကိုပါစကာသုံးငယ်တော်ဖြစ်ပူဇော်သောအခါတော်ရမျက်တွင်မူကားကိုရောရှင်အားတပည့်တော်တို့တခါတနာချမွန်ထိုက်ပေသည်ခရစ်တော်သခင်မူကားတပည့်တော်တို့တွင်မိမိကိုယ်ကိုအစမပြတ်ပူဇော်လျက်ရှိတော်မူပေသည်ကိုရောရှင်ရှေ့တော်၌လည်းရှင့်နေတော်ဖြစ်နေတပည့်တော်တို့ကိုအစမပြတ်ခုခံကာကွယ်ပေးတော်မူသည်မိမိကိုယ်ကိုပူဇော်ပြီးနောက်သင်ခြင်းမှလုံးဝကင်းလွတ်တော်မူသည် အသက်ခံရတော်လဲအစင်သာဝရအသက်ရှင်လျက်ရှိနေတော်မူသည်သို့ဖြစ်၍ကဘာသူကဘာသာပေါင်းတို့သည်ပါစကာပွဲတော်ကြောင့်လွန်စွာပေ၂000အားရဝမ်းမြောက်ကြကုန်သည်တရားတမန်ပို့ချေပေါင်းတို့သည်လဲကိုရောရှင်ရှေဖုံးတော်ကိုတန်တီးချီးမွမ်းကြလျက်အစင်မပြတ်ကြွေးကြော်ကြသည်ပါ ရှင်ဒီအေကံအမတ်တန်ရှင်းတော်မူသည်တို့ဖြစ်၍ဤပူဇော်တကာယများဖို့ကိုရောရှင်ဤဝိညာဉ်တော်မြတ်ကိုမြွန်းနှင်းကြဆင်စေခဲ့သူသက်ဆင်းစေ၍တန်ရှင်းစေတော်မူခြင်းအဖြစ်ဤပူဇော်တကာယများသည်တပည့်တော်တို့ကိုယေရှုခရစ်တော်သခင်၏အသားတော်နှင့်သွေးတော်ဖြစ်လာစေတော်မူရန်အလို့ငါတပည့်တော်တို့တောင်းကြောက်ကြပါသည်ယေရှုခရစ်တော်သခင်သည်အနှံ့ချင်းခံရ၍မိမိအလိုတော်ရင်းအတိုင်း ဒုက္ခဝေဒနာခံတမ်းတော်မူမူမိမုတ်ကိုယူတော်မူ၍ယေရှုတော်တင်ပြီးလျင်ဖဲ့တော်မူ၍မိမိတပည့်တော်ခြေတို့အားပေးလျက်မိတ်တော်မူသီကားသင်တို့အားလုံးဒီအရာကိုယူ၍စားကြလော့ဤဒီကားသင်တို့ကိုအနှံ့ခံရမည်ငါဤခန္ဓာကိုယ်ဖြစ်သည်။
ဤနေ့ဒုညာစာစားပြီးနောက်ဖလားတော်ကိုလည်းယူတော်မူ၍တဖန်ကျေးဇူးတော်တင်ပြီးလျင်မိမိတပည့်တော်ကျူတို့အားဖလားတော်ကိုပေးလျက်မိတ်တော်မူတည်ကားတင်တို့အားလုံးဤဖလားတော်ကိုယူ၍စောင့်ကြလော့ဤတည်ကားအပြစ်များကိုချက်လွတ်ခြင်းအလုံးငါတင်တို့နှင့်လူများကိုသွန်လောင်းခံရမည်သာဝရပရိညာသက်နှင့်ဆိုင်ရာငါဤသွေးတော်ဖလားဖြစ်၏ငါကိုအောင်းမေတ္တရိယချင်းကဤအမှုကိုပြုကြလောနည်းနည်းလာသောယုံကြည်အားအချက်ပေသည်ချင်းချမ်းသာပြီးသောဖလားတော်ကိုပရောရှင်အားပူဇော်ကြပါသည်ရှင်မြတ်မောင်တော်၌အမှုတော်ထမ်းရွေးခွင့်ကိုတပည့်တော်တို့အားပေးသနာတော်မူသောကြောင့်ကိုရောရှင်အားကျေးဇူးတင်ကြပါသည်ပရိတော်သခင်၏သားတော်နှင့်သွေးတော်ကိုပြင်ချသောတပည့်တော်တို့ကိုသက်ရှင်သောဝိညာဉ်တော်ဘုရားအားဖြင့်တလုံးတဝရဖြစ်စေတော်မူပါမည်အကြောင်းမြတ်တော်သနာတော်မြတ်ခံကြပါသည်ဖေယဘောဘဖေယကဘာတဝမ်းလုံးရှိဂရိတ်သာသနာတော်ကိုတတိယတော်မူပါဒီဗီရီပုပ်ဟန်မင်းကြီးဖရန်စစ်အရှင်သူမြတ်ဒီဗီရီဆရာကြီးဖရန်စစ်ဇေဗီယာကသိန်းကုံတော်ယဟန်တန်ဃာရုနှင့်အတူတကွဤသာသနာတော်ကြီးကိုချစ်ချင်းမြတ်တာနှင့်ပြည့်ဝစေတော်မူပါရှင်မြန်ထမြောက်မြည်ဟုမျှော်လင့်လက်ထာဝရဘုရားသို့ပြောင်းသွားနေကြသောဒီဗီရီညီကောင်မောင်မများကတော်မူကရောရှင်ကရုဏာတော်ကိုခံစားလက်ပွဲလွန်သွားကြသောအလုံးစုံသက်တရားတော်ကြီးရောရှင်ရှင်မြတ်တော်ကိုပြည့်ကြရစေတော်မူပါ။ရှင်အိမေရမမြတ်တော်ကညာရှင်မာရိယာခင်မနောတန်ဆုဆေမမြတ်တော်တမန်တော်ကြီးများနှင့်ကာလရှင်ဆက်လူတော်မြတ်ကိုလိုက်နာခဲ့သောယန္နာသူတော်သူမြတ်အပေါင်းတို့နှင့်အတူတကွသာဝရအသက်ရှင်ခြင်းချမ်းသာကိုအမွေခံတိုက်သူများဖြစ်ကြလျက်ဘုရားရှင်ဖျား၏ဘုံတော်ကုံတော်ကိုချီးမွမ်းချောပနာပြုကြံသောငါဒီပြည်တော်အလုံးကိုဆောင်မတနာတော်မူပါဘုရားရှင်သာရခရစ်တော်သခင်အားဖြင့်တောင်းလျှောက်ကြပါသည်ဗျာခရစ်တော်သခင်အားဖြင့်ခရစ်တော်သခင်နှင့်အတူခရစ်တော်သခင်၌ဩအနန္တတကောတော်ရှင်အဖခမီးတော်ဖျားကိုရောရှင်သည်တသရှင်သောဝိညာဉ်တော်မြတ်နှင့်တလုံးတဝါသည်ခတ်သိမ်းကုန်သောယုတ်သိခြင်းနှင့်ဘုန်းတော်ကုန်းတော်အပေါင်းတို့ကိုကာလအဆက်ဆက်စုပ်ပိုင်တော်မူပါသည်ဖျားအာမင်သခင်စီအမိန့်တော်ကိုနာခံ၍ကိုရောရှင်တရားတော်မူသောပတ္ထနာတော်ကိုယုံကြည်ကိုးစားခြင်းနှင့်ရွတ်ဆိုကြစို့给老奶奶我找不到真老若怕那马若啊有的人年纪是八十多人家落地上八十多高给老奶Yeah, I'm gonna stay
ချင်းအောင်ထားပြီးတော့ဤသူတို့ကိုပြစ်တော်သခင်၏အသွေးတော်အသားတော်ပြင်ချင်းအဖြစ်ချက်ချင်းမြတ်တာတစ်ခုလေးကိုသာအရင်ခံထား၍စိတ်တူသဘောတူဖြစ်နိုင်ကြရန်၎င်းမာဆာတော်မူပါမိအကြောင်ပြားသခင်ထာခိတာခဏမြတ်အနုညွတ်တောင်းလျှောက်ပေးကြပါစို့ ဩပြားသခင် ကိုယ်တော်သည်အရာခတ်သိမ်းတို့ကိုကိုရောဤအနန္တတကိုးတော်ဖြင့်အနတ္တမှဖန်ဆင်းတော်မူ၍ဆัจ ယောက်ျားနှင့်ထင်းများပြီးနောက်ကိုရောဤကောင်းခြင်းမင်္ဂလာဖြင့်ကိုရောစောင့်ရှောက်မြင်ယုံကြည်ကိုးစားနေသောဤစေကာမကိုစေတနာနှင့်ကြည်ရှုတော်မူပါချစ်ချင်းမေတ္တာနှင့်ငြိမ်းချမ်းသာရခြင်းကိုပေးသောကျေးဇူးတော်သည်သူ၌ရှိပါစေ။တမန်ကျမ်းစာတော်မြတ်၌ချီးကျူးခံရသည့်အကျင့်သီလကောင်းသောမိမ့်မြတ်တို့ကိုတွေ့ယူနိုင်ပါစေ။ယောက်ျားသည်သူ့ပေါ်၌ယုံကြည်စိတ်ချမှုစိတ်ယူရှိ၍မိမ့်မသည်လည်းသူနှင့်
တစ်ချောင်းကို၎င်းအတိမတုကထိုက်သင့်သည့်အတိုင်းယုတ်သေးလေးစားလျက်ခရစ်တော်သခင်သည်မိမိ၏အသင်းတော်ကိုချစ်တဲ့ကဲ့သို့အစဉ်မြဲချစ်ခင်ပါစေ။ဘုရားသခင်ကိုရော၏အစေခံများဖြစ်ကြသောဤသူတို့သည်ယုံကြည်ခြင်း၌တည်မြဲ၍ပညာတော်များကိုစောင့်ထိုင်နိုင်ရ၎င်းအတူပေါင်းသင်းနေထိုင်ရာ၌ကောင်းသောကိုချင်းတရားနှင့်ထွန်းပြောင်းနိုင်ရ၎င်းဧဝံဂေလိတရားတော်ဤခွန်အားတကုန်ကျေးဇူးတော်နှင့်ပြုဝါကြလျက်ခရစ်တော်သခင်ဤတရားတော်ကိုလူခသိန်းတို့ရှိ၌တည်တည်ခံနိုင်ရ၎င်းသာသမီယရနာများထုံးကားကြ၍ပါရမီနှင့်ပြည့်စုံသောမိဘများဖြစ်နိုင်ကြရ၎င်းသူတို့နှစ်ဦးစလုံးသည်မြေမြင့်များရသည့်တိုင်အောင်နေနိုင်ကြရ၎င်းနောက်ဆုံး၌သူတို့တောင်းတကြသောအရွယ်သို့ရောက်နိုင်ကြ၍ကောင်းကင်ရှိပြီတော်ပဲသူတော်သူမြတ်များနှင့်အတူသာဝရအသက်ရှင်သည်ကိုခံစားရကြပါမည်အကြောင်းတပည့်တော်တို့သခင်ယေရှုခရစ်တော်ပြားရှင်ကိုအမိပြု၍တောင်းဆောင်ကြပါသည်ခရားအာမင်သင်တို့ဖို့ငြိမ်းချမ်းခြင်းကိုငါထားပေး၏ငါ၏ငြိမ်းချမ်းခြင်းကိုသင်တို့အားငါပေး၏တမန်တော်ကြီးတော်မင်းမြတ်တော်မူသောအိုယေရှုခရစ်တော်သခင်တပည့်တော်တို့အပြည့်တူစီအများကိုအမှုထားတော်မူပေကောရသာသနာတော်ယုံကြည်ခြင်းကိုသာထောက်ထားတော်မူ၍လိုတော်မြတ်အတိုင်းဤသာသနာတော်ကိုငြိမ်းချမ်းသာစွာစည်းလုံးညွတ်ညွတ်စေတော်မူပါကာလအဆက်ဆက်အသက်ရှင်ဆုဆံတော်မူသောအိုအရှင်ဘုရားအာမင်ဘုရားသခင်ဤငြိမ်းချမ်းခြင်းသည်ကျွန်တော်နှင့်အစဉ်ရှိပါစေကိုရောဝိနည်းနဲ့ရှိပါစေအချင်းချင်းငြိမ်းချမ်းခြင်းအမတ်လက္ခဏာကိုကမ်းလှမ်းကြပါစုလောကပြည့်ကိုချွတ်တော်
ဘုရားယီသုံးငယ်တော်ကိုပူမြော်ကြလောဒီလောကပြုတ်ကိုချစ်တော်မူသောဘုရားရှင်ကိုပူမြော်ကြလောသုံးငယ်တော်ဤညာစာစာပွဲတော်သို့ခေါ်ပေးခြင်းခံရသောသူတို့သည်မင်္ဂလာရှိကြကုန်၏ဩတခင်ဘုရားတပည့်တော်၏အိမ်မို့အသောကိုရောရှင်ကြောတော်မူခြင်းကိုခံရရတပည့်တော်မထိုက်တန်ပါတို့ရတွင်သခေါမြတ်သာမိတ်တော်ရှိလျင်တပည့်တော်၏ဝိညာဉ်သည်တန်ရှင်းစင်ကြပါလိမ့်မည် Yeah, my kingdom keeps going.
Grant, we pray, Almighty God, that the power of the sacrament we have received may find growth in these your servants, and that the effects of the sacrifice we have offered may be felt by us all. We ask this through Christ our Lord. Amen. မင်္ဂလာသရုတ်သားနဲ့သရုတ်သမီးပေါ်နဲ့ပရိသတ်များပေါ်ထူကောင်းချီးမင်္ဂလာကိုဥညွတ်လျက်ခင်ကြပါစို့အနန္တတဘိုးတော်ရှင်ဘုရားသခင်သည်မိမိဤသူကချမ်းသာကိုတင်တို့အားအမြပေးတော်မူပါစေကိုတော်သည်တင်တို့အားသာသမီရတနာတို့ဖြင့်လည်းကောင်းချီးပေးတော်မူပါစေသောအာမင်ကိုစိတ်နဲ့ပြားချမ်းသာကောင်းခန္ဓာဖြစ်စေဒုက္ခဆင်းရဲရောက်သောခန္ဓာဖြစ်စေ ပြားရှင်တပါးဒီတော်သားတော်သည်တင်တို့အားသရာကြီးပြီးစွာကုညီဆောင်ရှောက်တော်မူပါစေသောအာမင်ဘုရားသခင်သည်တင်တို့၏သူရှိပါစေကိုရိုင်းဝိနေရှိပါစေအနန္တတဘိုးတော်ရှင်ဘုရားသခင်ဖြစ်တော်မူသောခမည်းတော်သားတော်သက်ရှင်သောဝိညာဉ်တော်ဘုရားသည်တင်တို့အားလုံးကိုကောင်းချီးပေးတော်မူပါစေသောအာမင်မစ္စာပူဇော်ခြင်းခန္ဓာပြုပါပြီရင်သက်ခြင်းနှင့်သွားကြတော့
Sister.